က်ချင်း grand ထွက်တာပေါ့เนาะအဲဒီနေ့စထွက်တာပါတနိုင်ငံလုံးကိုဒီနေ့စဖြန့်ပါတယ်ဟို OMG ကနေပြီးတော့တာဝန်ယူပြီးတော့ဖြန့်ချီရောင်းချပေးတာပေါ့เนาะအဲဒီတော့ဒီနေ့ဒီ OMG Land Center က OMG ဆိုင်မှာအဲကျွန်တော်တနာရီကနေ3နာရီအတွင်းကျွန်တော်ကြေညာလာတဲ့အတိုင်းကျွန်တော်လာရောက်ပြီးရဲ့ဒီမှာလာပြီးတော့လာရောက်အပေးဝယ်ရပြိတ္တတင်နေကျွန်တော်တွေ့ဆုံပြီးတပ်ပုံလေးပါ냐ရိုက်ပါဗျာဒီလိုနဲ့ဟောအချိန်ကတော့6လလောက်ကြီးခဲ့ရရဲ့ဒီဒီဇိုင်းဆွဲတာလေးကျွန်တော်ဟိုဒီ product ကိုဘယ်လိုပုံစံမျိုးနဲ့ထုတ်လုပ်ကြမလဲဆိုတာလေတိုင်ပင်ခဲ့ကြတာက6လလောက်တော့အချိန်ယူခဲ့ပါတယ်။နေမှာတော့မန္တလေးမှာလုပ်ဖို့တော့စီစဉ်နေပါတယ်။မန္တလေး OMG ဆိုင်မှာလည်းလုပ်ဖို့စီစဉ်နေပါတယ်။ကျွန်တော်တခြားနယ်တွေမှာလည်းလာရောက်လုပ်ချင်ပါတယ်။ဒါပေမဲ့လည်းကျွန်တော်မှနေရာခက်ခဲရှိရဲ့အချိန်ခက်ခဲအများကြီးရှိရတော့ပြီးတော့ OMG ဆိုင်ကလည်းရန်ကုန်မန္တလေးမှာပဲဆန်ခွဲရှိရတဲ့ကျွန်တော်လုပ်ဖို့နေရာဒီမှာပဲပို့အဆင်ပြေလို့ပါနော်။အဲ့ဒါကြောင့်ပါ။ဟုတ်ဒီရှက်ပေါ့နော်ဒီရှက်ထွက်မယ်ဟိုနောက်ထပ်ကျွန်တော်အုတ်ထုတ်ထွက်ရရှိရဲဒီကြားထဲမှာပြီးွားရင်ကျွန်တော်က plan နေရှိပါတယ်အဲဒီကျွန်တော်ပြိတ္တတွေနဲ့အတူတူစင်တူဝစ်ချင်တယ်ပွဲတွေမှာပဲဖြစ်ဖြစ်အဲကျွန်တော်ပြိတ္တတွေလည်းအပြင်သွားရင်ပဲဖြစ်ဖြစ်ကျွန်တော်လည်းကျွန်တော်ကိုယ်ပိုင် brand လေးနဲ့ကိုယ့်ဘာသာကိုဖြစ်ချင်တဲ့အတွက်ဒီရောက်ထုတ်လို့ရခြင်းဖြစ်ပါတယ်ဆက်စပ်ကြပါ